ဒီတရလောကရဲ့ကိုဒုတိယခြေလှမ်းဖြစ်လှမ်းလျှောက်လာခဲ့တဲ့ရှန်တိုင်းသားရူမဟာသူ့ရဲ့ဒုတိယမြောက်တခြင်းအယ်ဘမ်ဖြစ်တဲ့မငင်းငွေစီကိုဇူလိုင်၁၇ရက်နေ့ကအော်ကစ်ချော်တဲမှာမိတ်ဆက်ခဲ့ပါတယ်။ပထမအခွေဖြစ်တဲ့မျက်နှာချင်းဆိုင်ဆိုတဲ့အယ်ဘမ်ကိုနှစ်ထောင်ဆယ်နှစ်ခုနှစ်မှာထွက်ရှိထားတာဖြစ်ပြီးအခုလိုဒုတိယမြောက်အယ်ဘမ်ထွက်ဖို့၃နှစ်လောက်ချိန်
ောက်ခွေထဲမှာဟိုဟာထုံကြီးဆိုရေးထားခြင်းမြင်းကြီးစေးဆိုပါတယ်ဒါမဲ့အဲ့တိုက်တဲ့ကိုပေးဖြစ်ပုံကတော့ပြောမလဲဆိုကျွန်တော်ကကျွန်တော်ဘာကြောင့်ပြန်လာတော့ကြည့်ရမလို့အဲသင်းတွေကမြမြသသနဲ့ဗျာဟာနေတပုတ်နဲ့တပုတ်ကမအီရောဗျာမအီရောတော့အားလေအဲ့တိုက်တဲ့ပေးဖြစ်ပါအဲ့ဒါပါပဲသင်းတပုတ်ကအားလို့နားတော်ကအဆုံးဒီနားတော်တော့ကောင်းနေဗျာကျွန်တော်ဘောနော်ဒီခွေကိုစားလို့တာ2017စားလို့တာဗောနော်အခုချိန်ဆိုရင်တော့နည်းနည်းခွဲပေါ့ဟာနည်းနည်းခွဲချင်းအခက်ခဲကတော့ကျွန်တော်တို့တွေကတော့နေရာတက်လာတော့ဟိုပါဘူးငွေကြေးပါပဲငွေကြေးအခက်ခဲရှိတယ်အဲ့ဒါပါပဲငွေကြေးအခက်ခဲပေါ့ကျန်တဲ့ဟာတော့ကျွန်တော်ငွေကြေးနေအကုန်လုံးဝိုင်းပြီးအမှုညာချပြတယ်ဖန်တီးတယ်တောင်ညောင်းလင်းထားတယ်ဆိုတာတဲ့ဒီခေတ်ကကျွန်တော်ရဲ့မတ်တိုင်ပါနော်မတ်တိုင်တစ်ခုဖြစ်မယ်လို့ကျွန်တော်တို့ယုံကြည်တယ်အရင်တော့မညောင်းလင်းပါဘူးပေါ့တင်ပေါ့တရားတကယ်တော့ပါနော်ကျွန်တော်အမှုပညာကိုခြားပြခွင့်ရတယ်ဆိုတာပဲဟုတ်အဲ့ဒါပဲကိုကိုချင်းနေပြီပါတယ်ကျွန်တော်ကိုမြင်ဘူးတဲ့လူလည်းရှိရင်ရှိမယ်မြင်ဘူးတဲ့လူလည်းဒီခေတ်ကိုမငင်းငွေးစိတ်ဆိုတာကျွန်တော်ဒုတိယခေတ်ပါနော်တစ်ဆိုးပုတ်ကြီးကြောက်ကြမှာထင်ပါတယ်လို့အားပေးကြပါအောင်လို့ဒါပါမငင်းငွေးစိတ်ဒီအယ်ဘမ်ထဲမှာတချင်း73ပုတ်ပါဝင်ပြီးတေးရီစော်လင်းထုံကြီးနဲ့အောင်ကူမြင့်တို့ပါဝင်ရေးဆက်ထားသလိုရိုမန်ကူရန်လည်းနှစ်ပုတ်ရေးဆက်ထားခဲ့ပါတယ်။မတူညီတဲ့တခြင်းခံစားမှုပုံစံတွေတည်ဆူထားတာမို့တိခတ်သူတွေကလည်းအားရတယ်လို့မိတ်ဆက်ပွဲမှာပြောဆိုခဲ့ကြပါတယ်။ယဒုနဲ့လမ်းပြပေးုံတခြင်းနှစ်ပုတ်ကိုပါဝင်ရေးဆက်ပေးထားတဲ့တေးဇော်လင်းကရိုမန်ရဲ့တခြင်းတွေကိုပရိသတ်အချိုက်တွေးဖို့မျှော်လင့်နေပြီးအမှုပညာလမ်းကြောင်းပေါ်အောင်မြင်ဖို့ကိုလည်းဆုတောင်းပေးခဲ့ပါတယ်။ရိုမန်တစ်ချိန်တည်းမှာဒီတန်းမှာနှစ်ပုတ်ပြေးထားပြီးပါဘူး။ပြန်ပြေးလို့လည်းအဆင်ပြေတော့ရေတုံးနဲ့နှစ်ပုတ်ပြန်ပြေးရတယ်။ရေတုံးဒီစင်းကတော့အားရင်အကြပ်ပဲ။ပြင်းနေတာလည်းဆက်ပြောင်းနေတယ်။ရေတုံးကရိုမန်ရဲ့မငင်းငွေစီကို The Sun Music ကဖြန့်ချီပေးသွားမှာဖြစ်ပြီး promotion အနေနဲ့ August 19ရက်နေ့ပြည်သူ့ရင်မြေမှာပြုလုပ်သွားဖို့လည်းရှိနေပါသေးတယ်။